အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတော့စာရေးဆရာမကြီးထေးရေးသားထားတဲ့ဒလကွန်ညံငုံသွားကားလမ်းပေါ်ရှိတောကြီးတန်းရွာတွင်ဖြစ်ပွားခဲ့တဲ့ဖြစ်ရပ်စံတစ်ခုဖြစ်တဲ့လူတစ်ယောက်ရဲ့ဘဝနှစ်ခုပြဿနာဆိုတဲ့ဇာတ်လမ်းကောင်းလေးပုံကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါဦးခင်ဗျာလူလောကကြီး၌ကံဇက်ဆရာရဲ့အကွေအကောက်မညီညာသောကံကြမ္မာတစ်ခုရဲ့လှဲ့စားချက်တို့ကြောင့်ထူးဆန်းတဲ့အကြောင်းအရာတို့ဖြစ်ပေါ်တတ်ပါတယ်။တဘာဝတရားအတိုင်းဖြစ်ရောဖြစ်စဉ်မဟုတ်သောတဘာဝလွန်ဖြစ်ရတို့နှင့်လည်းကျွန်ုပ်တို့တစ်ခါတည်းရန်တွေ့ကြုံရတတ်ပါတယ်။သို့တော်လည်းလူတစ်ထောင်တွင်တယောက်ဖြစ်ခဲလှသောအဖြစ်အပျက်တစ်ခုမှာဒလကုန်းချံကုန်းသွားကားလမ်းပေါ်ရှိတောကြီးတန်းရွာကြီးတရွာ၌ဖြစ်ပွားခဲ့ဘူးပါတယ်။ထိုဖြစ်ရမှာထူးခြားအံ့ဩဖွယ်ကောင်းတဲ့ဖြစ်ရဆန်းတစ်ခုဖြစ်သဖြင့်ကြားသိရသူအပေါင်းမှာရင်သက်ရှုမောအံ့ဩမကုန်နိုင်ဖြစ်ခဲ့ရပါတယ်။ထိုဖြစ်ရဆန်းမှာဖြစ်ရတစ်ခုဖြစ်ပွားရုံမဟုတ်ဘဲဗေလိတပုတ်တပွဲရှုပ်ထွေးနေတဲ့ပြဿနာတစ်ခုဖြစ်နေသဖြင့်ရွာသူရွာသားများနဲ့တကွစာရေးသူတို့ပါဗေလိကိုအပြေညှိရန်အတွက်ကောင်းဖြူလူနီးပါအကြံထုတ်ခဲ့ရတဲ့ညံစမ်းပုတ်စာတစ်ပုတ်ဖြစ်ခဲ့ပါတယ်။ယူစင်ရိုးသားတဲ့တော်သူတောင်သားမိသားစုတစုတွင်တဘာဝတရားရဲ့ထူးဆန်းတဲ့လက်စားချက်တစ်ခုကြောင့်ရွာဦးဆရာတော်ကြီးလည်းမနေရရွာသူကြီးလည်းမကြုံစဘူးအကြုံထူးတဲ့ဖြစ်ရအတွက်ခေါင်းချောက်ရဆိုတဲ့ကဲ့သို့ဖြစ်ခဲ့ရပါတယ်။ထိုဖြစ်ရဆန်းဖြစ်ပွားရာရွာနှစ်ရွာရှိရွာသူရွာသားများမှာလေရောစင်လဲဒီအကြောင်းရွာရဲရောက်လဲဒီအကြောင်းပြောမဆုံးပါအောင်တော်သုံးတောင်ဖြစ်ခဲ့ရပါတယ်ဤမြရှုပ်ထွေးပြီးဖြည့်ရှင်းရခတ်တဲ့အကြောင်းအရာမှာဥထွန်းအောင်နဲ့ဒေါခင်နှွဲတို့ရဲ့မိသားစုမှစတယ်လို့ဆိုရပါမယ်ထိုသဘာဝလွန်ဗဟေလိတပုတ်အတွက်ကျွန်ုပ်တို့ပေးခဲ့တဲ့အမိမှာလူတစ်ယောက်ဤဘဝနှစ်ခုပြဿနာပင်ဖြစ်ပါတယ်လုံးခဲ့သောနှစ်ပေါင်း20ကျော်အချိန်ကာလတစ်ခုတွင်ဖြစ်ပျက်ခဲ့တဲ့ဖြစ်ရဆန်းကျယ်တစ်ခုအတွက်အတိတ်ရဲ့အရေးတပွဲပြန်လဲသတိရစေတဲ့အကြောင်းမှာမောင်းမိုးခံကြောက်ဟုပင်ဆိုခြင်းပါတယ်။တနင်္ဂနွေနနက်ခင်းစာရေးသူရဲ့အိမ်တို့မမျော်လင့်သောဧည့်သည်တို့ရောက်ရှိလာခဲ့ပါတယ်။သူကဤဇက်လန်းရဲ့အဓိကဇက်ကောင်ဖြစ်သောမောင်းမိုးခံပင်ဖြစ်ပါတယ်။မမိုးခိုင်းသည်အလွန်ကြီးမားသောပိန်ရဲသည်ကြီးတစ်လုံးအားထမ်း၍စာရေးသူရဲ့အိမ်သို့ရောက်ရှိလာခဲ့ပါတယ်။အနီယွန်းနေကောင်းတယ်နော်။ဩမောင်မိုးခိုင်ပါလား။နေကောင်းပါတယ်လာလာ။မမေကအန်ဒီယွန်းအတွက်ပိန်ရဲသည်ပို့ခိုင်းလိုက်လို့လာပို့တာပါ။မမိုးခိုင်းသည်ပျော်ပျော်ဆိုဆိုကြီးမားလာတဲ့ပိန်ရဲသည်ကြီးအားစာရေးသူရဲ့ရှေ့၌ချလိုက်ပါတယ်။ပိညာတိကြီးဟာတော်တော်ကြီးတာပဲဒုက္ခရှာလို့မောင်မိုးခိုင်ရဲ့ဟိုဘက်ကန်းအားတောင်တည်လာရတယ်ဆိုတော့တော်တော်လေးမှာပဲရပါတယ်အန်ဒီယွန်းရဲ့အန်ဒီယွန်းရဲ့ကျေးဇူးတရားတွေဟာအများကြီးရှိတယ်လို့ခဏခဏပြောပါတယ်မပြောပါလို့ပါဘူးအကြောင်းအရာတစ်ခုကိုစဉ်းစားရင်းအပြည့်မှန်ရသွားတဲ့သဘောပါဩမမနွဲ့မမနွဲ့နှစ်ပေါင်း20ကျော်ကြာခဲ့တာတော့မမေ့နိုင်သေးပဲကိုစာရည်သူလဲဤသို့ပြောဆိုရင်မမနှဲ့ကိုသတိရမိခဲ့ပါတယ်မမိုးခိုင်ကိုတွေးလိုက်ရတဲ့အခါလွန်ခဲ့သောအနှစ်20ကျော်ခန့်ကထူးခြားအံ့ဩဖွယ်ကောင်းတဲ့အဖြစ်ပြက်ကလေးတစ်ခုကိုရုပ်ရှင်ပြသည့်နယ်တရေရေပြန်လဲမြင်ယောင်လာခဲ့ပါတယ်ဤဒီမှာဖြစ်ရမှန်တစ်ခုဖြစ်ပြီးကာယကံရှင်များမှယခုထက်တိုင်သက်ရှိထင်ရှားရှိနေပါသဖြင့်ထိုသူများရဲ့ဆန္ဒအရရွာကြီးများရဲ့အမိကိုခြံလှက်ထားရပါတယ်။မောင်မိုးခိုင်ရဲ့ယခုဘဝတွင်မွေးဖွားအမိတော်ဆက်သူမှာစာရေးသူရဲ့အမဝန်ခွဲဖြစ်တဲ့ဒေါခင်နှဲ့ဖြစ်ပြီးဒေါကြီးတန်းချက်မြုပ်ရွာသူတို့ဖြစ်ပါတယ်။ဒေါသူတောင်သားပြီးပြီးယေရှုတရားကိုအင်မတန်ဥထိတ်ထားသူတို့လည်းဖြစ်ပါတယ်။စာရေးသူဟာယေရှုရှိတယ်လို့ဆိုကား၎င်းခြံမှထွက်ရှိတဲ့ခြံထွက်သီးနှံများပေါ်လာတဲ့တပြိုင်နက်ပေးဖို့တက်ပါတယ်။လွန်ခဲ့သောနှစ်ပေါင်း20ကျော်ခန့်ကလည်းဒီလိုပိန်ရဲသည်ကြီးမျိုးကိုပိုက်၍ဝမ်းနေကြွယ်စွာဖြင့်
ထိုတော်ကြီးတန်းရှိအမားနှွဲတို့ရွာမှဆာရည်သူပြန်လာခဲ့ရဘူးပါတယ်လေယူတော်တော်တွင်ဖုံမုတ်များပြန့်လွင့်နေသောနှွေဦးကာလရဲ့တခုသောညနေခင်းဆာရည်သူသည်ရန်ကုန်မြို့မှအမားဝမ်းခွဲရှိရာတော်ကြီးတန်းသို့သွားရောက်လေပတ်ခဲ့ပါတယ်ဆာရည်သူကဤတော်ကြီးတန်းတစ်လျှောက်ရှိသမိုင်းဝင်ခဲ့တဲ့နေရာများနဲ့ရှီဟောင်းဇေဒီတော်များအားလုံးလိုက်လံပြသခဲ့ပါတယ်ဇေဒီတော်များရဲ့သမိုင်းကြောင်းကိုလေ့လာရင်းကြည်ညိုစွာဖူးမြော်ခဲ့ပါတယ်တောက်ကြနေ့ညနေကရောက်ရှိပြီးစနေနေ့တွင်ညအိတ်ကတနင်္ဂနွေနေ့ညနေတွင်စာရေးသူပြန်လေ့ရှိပါတယ်ယနေ့သည်တနင်္ဂနွေနေ့ဖြစ်သဖြင့်ဤညနေတွင်စာရေးသူအိမ်သို့ပြန်ရပေမယ်အမဖြစ်သူသူရဲ့ခြံထွက်ဖြစ်တဲ့ပိန်းနေတီကြီးအားစာရည်သူရဲ့မိခင်ကြီးစားရန်အတွက်လက်ဆောင်ပေးခဲ့ပါတယ်။စာရည်သူလည်းဒီညနေတွင်ပြန်မှဖြစ်၍အမဖြစ်သူနှင့်အိမ်ရှိရှိကုတ်ပစ်ပေါ်တွင်ထိုင်ရင်းစကားဆမီပြောနေခဲ့ပါတယ်။မနက်9နာရီခန့်အချိန်တွင်ရွာရဲ့အရှိပိုင်းမှကျွဲအုပ်တအုပ်လာနေတော်မူစာရည်သူလှမ်းတွေ့နေရပါတယ်။စာရည်သူတို့ထိုင်နေတဲ့ကုတ်ပစ်နှင့်မလန့်မကန့်ရှိထိန်ပင်ကြီးအောက်၌အမရဲ့သားကလေးမောင်လှမြင့်မှာလောက်လေးတလက်နဲ့ဟိုပြစ်ဒီပြစ်လုံနေပါတယ်။ဒိုစင်ကထိုကလေးရဲ့အသက်မှာ10နှစ်ကျော်ခန့်ရှိပါတယ်။မောင်လှမြင့်ကလေးမှာစားကလေးကိုလောက်လေးနဲ့ပြစ်ခိုက်လွဲချော်ကကျွဲအုပ်အတွင်းမှာကျွဲငယ်ကလေးရဲ့ဥကောင်းကိုတောက်ခနဲမြည်အောင်ထိမှန်ပါတော့တယ်။ဒိုခါကျွဲကလေးမှာနာလုံးသဖြင့်ဆွဆွငငငအော်ဟစ်လိုက်ပါတယ်။ထိုစဉ်ကျွဲထီးကြီးမှာမိမိရဲ့ကျွဲသားပေါက်ကလေးရဲ့အော်တန်ကြောင့်မောင်လာမြင့်ကိုစင်းစင်းကြီးရက်ကြည့်ခိုက်မောင်လာမြင့်မှာကျွဲထီးကြီးအားလောက်လေးဖြစ်ထပ်ပစ်လိုက်ပါတယ်တရှူးရှူးနဲ့ကျွဲထီးကြီးမှာမြည်တို့ဖြစ်သွားသည်မသိရှူးရှူးရှားနဲ့ဒေါသအလွန်ထွက်သွားပုံရပြီးနောက်ချီနှချောင်းဖြင့်ခွာစုံရက်ကရှေ့ချီနှချောင်းအားညှို့ကွေးပြီးကစုံပေါက်ကမောင်နှမျက်စီတို့တချိန်ထိုးပြေးလာပါတော့တယ်။ဇာရည်သူသည်အဖြစ်တစ်နှစ်ရဲ့အဆအဆုံးကိုတွေ့လိုက်ရတဲ့အတွက်ဤကျွဲစီးတဲ့အန္တရာယ်ကိုသိလိုက်သဖြင့်လှမ်းအော်၍သတိပေးလိုက်ပါတယ်။မောင်လာမြေပြေးပြေးကျွဲထီးလာနေပြီ။ဇာရည်သူရဲ့သတိပေးတံကိုကြားသဖြင့်မောင်လာမြေကိုလည်းပြေးမိပြေးရာအနီးနားဆုံးရှိထိန်ပင်ကြီးရဲ့အနီးသို့ရောက်ချိန်တွင်ကျွဲထီးကြီးမှမိသလောက်ဖြစ်လာပါတယ်။တို့တို့အနီးဆုံးနေရာသို့ကျွဲထီးကြီးရောက်လာသဖြင့်ထိမင်မော်တို့တက်ပြေးရန်အတွက်ထိမင်ကြီးအားဖတ်၍တက်နေစဉ်ကျွဲထီးကြီးရဲ့ဥကြိုဖြင့်ကော်၍ထိုးဆိုင်လိုက်ရာသွေးများဖြာကနေပန်းထွက်လာပါれအမလေးတေးပါပြီမောင်လာမြေဟေးအမားနှွဲမှာအော်ရင်ပြေးလာခဲ့ပါれစာရည်သူလည်းအမားနဲ့အတူပြေးလာရာမောင်လာမြေအနီးသို့ရောက်လာခဲ့ပါれအညိုကြီးတဲ့ကျွဲကြီးမှာဘဲဂျူနဲ့မောင်လာမြင့်ရဲ့ဝမ်းပိုက်ကိုထိုးဆိုင်ပြီးညာဂျူကိုရမ်းကကြံနေရာသို့ထိုးဆိုင်လိုက်တဲ့အထွတ်ထိန်ပင်နဲ့ကျွဲဂျူကြားမှာမောင်လာမြင့်ကလေးမှာမတ်တက်ရက်လျက်သားထုတ်ချင်းပေါက်သွေးအိုင်ထွန်းသွားပါလေ။ဆိုင်သူတို့နှစ်ယောက်မှလည်းထိုးကျွဲကြီးအားနီးရဒုတ်ကိုကောက်ကာခြောက်ရပါတော့တယ်။သို့တော်လည်းကျွဲကြီးမှာ၎င်းရဲ့ဦးကောင်းကိုနှဲ့ကအညိုကြီးစွာခါရမ်းနေတဲ့အထွတ်မောင်လာမြင့်ကလေးမှာဦးများအထွေးလိုက်ကြလာပြီတခွန်းနဲ့အော်ဟစ်နိုင်ခဲ့ကဇက်ကျူးကျသွားပါလေဒုက္ခမကျွဲတီးကြီးသည်ထိန်ပင်၌စိုက်ဝင်နေတဲ့ကျွဲဂျူကိုနှုတ်ယူကလာရလန်းသို့အချိန်ထိုးပြေးသွားပါလေအဖြစ်အပြက်မှာမြန်ဆန်လွန်းလာပါလေမောင်လာမြင့်စီတို့ပြေးသွားတဲ့အခါအတဝိညာဉ်ကင်းမဲ့နေတဲ့ရုပ်ခန္ဓာကိုယ်သာရလိုက်ပါလေ။မောင်လာမြင့်ကလေး၌တကိုယ်လုံးပေါက်ပြေးကခန္ဓာကိုယ်အတွင်းကလေးစားများထွက်ကုန်သဖြင့်ကလေးငယ်ရဲ့ရုပ်အလောင်းမှာမြင်ရစရာမရှိပေ။တူရဲသားလေးမောင်လာမြင့်ရဲ့အဖြစ်ဆိုးကိုမြင်ရတဲ့အတွက်အမမက်ခင်နှဲ့မှာယူကျုံမရဖြစ်ကတားကလေးရဲ့အလောင်းကိုပိုက်ကငိုရင်းနေပါတော့တယ်။ကလေးလောင်းကိုပိုက်ကငိုရင်းအလွန်ပင်ကြွယ်ကွဲဝမ်းနဲ့လွန်းတဲ့အတွက်တက်သွားကမိလေသွားပါတော့တယ်အမနှွဲအမနှွဲသတိထားပါအောင်ဇာရည်သူမအမနှွဲနဲ့တူကလေးကိုပွေကအမနှွဲအားသတိပေးနေခြင်းတွင်အမနှွဲရဲ့ခင်မွန်ဥထွန်းအောင်မှပြေးလာပြီးတော့၎င်းတို့နှစ်ဦးအားထွေးပွေထားလိုက်ပါတယ်
သားလေးအနှွဲ့သားလေးသားလေးသေးပြီလားလောက်ကြပါအောင်ဘုထုံအောင်မှာဇနီးနဲ့သားကလေးကိုပွေထားရင်သွေးဥသေးတန်းအော်ဟစ်နေပါれဒိုးစင်ရွာသူရွာသားများရောက်ရှိလာပြီးနှစ်ဦးစလုံးကိုပွေကာအင်းရှိကုတ်ပစ်ပေါ်တွင်တင်းကအမအနှွဲ့အားတတိရစီရန်ရက်ခတ်ပေးခြင်းယူစည်းယူခြင်းစသည်တို့ဖြင့်ပြုစုကအလုတ်ရှုပ်သွားခဲ့ကြပါれမကြခင်တွင်အမအနှွဲ့တတိပြန်ရလာတော်လေသားကလေးရဲ့အဖြစ်ဆိုးအတွက်ငိုရင်းတက်ရင်းဆိုသလိုဖြစ်ခဲ့ပါれဤသို့ဖြင့်ကံကြမ္မာကရက်ဆက်စွာမောင်လာမြင့်ကလေးရဲ့အသက်ဇီဝင်ကိုချွေယူသွားခဲ့ပါれဆုံးခံရင်ငှက်တင့်ဆိုသလိုစာရေးသူရောက်ရှိခိုက်တွင်မမျှော်လင့်ပဲအဖြစ်ဆိုးနှင့်ကြုံတွေ့ရတဲ့သားငယ်ကလေးမောင်လာမြင့်ရဲ့ဇာမနာအတွက်ကောင်းမွန်စွာတကြူပေးခဲ့ရပါれစာရေးသူလည်းယုံသူခွင့်တင်ခိုင်းကထိုးရွာကလေး၌ရက်လေသည့်အထိနေခဲ့ရပါれအိမ်တို့အပြန်တွင်အမားနွဲတို့ခြံ၌တီးနေတဲ့ဘိန်းနေသည့်ကြီးကိုပြေးလိုက်သည်ဖြစ်မယူခြင်းနဲ့အတွက်အတန်တန်ညင်းတော်လဲမရတဲ့အဆုံးတွင်ဘိန်းနေသည့်ကြီးကိုပိုက်ကာငိုရှိုက်ရင်းထိုမှဒလစိတ်ကန်းတို့၎င်းတဖက်ကန်းတို့ကူး၍ရန်ကုန်တို့ပြန်ခဲ့ရပါれလိုစဉ်စာရေးသူတို့မှလှေငယ်ကလေးဖြစ်ကူးခဲ့ရပါれကူးကအဖြစ်တကြက်သာပေးခဲ့ရပါれငိုယူ၍ပြန်လာတဲ့စာရေးသူကိုအမေကထိတ်လန့်စွာမေးခဲ့ပါれအကြောင်းစုံကိုရှင်းပြတဲ့အခါအမေလည်းလွန်စွာစိတ်မကောင်းဖြစ်ရပါれမောင်လာမြက်ကလေးရဲ့အဖြစ်ကလည်းစိုးလွန်းတယ်ကွယ်ကောင်းရာသူကတိလာပါတော့ကလေးရဲ့အမေလည်းဖျားရှိတွင်မောင်လာမြေအတွက်တိုင်တယ်ဆုတောင်းပေးခဲ့ပါれအမားနွယ်ကတော့အယူတပိုင်ဖြစ်နေရှာပါれနေစဉ်ငိုကြွေးကသားကလေးအားတန်းတနေပါတော့တယ်ခဲဦးဖြစ်သူဦးထွန်းအောင်မှာစာရေးသူအားမှာသဖြင့်စနေတနင်္ဂနွေအစရှိတဲ့ရုံးပိတ်ရက်များတွင်ထိုသို့သွားကအမားနွယ်အားအားပေးစကားပြောခဲ့ရပါれသို့တော်လဲညနေသို့ရောက်ပြီဆိုလျင်ထိုထိန်ပင်သို့သွားကငိုယူတိုင်တယ်ခဲ့ပါれ။သာလူလေးမောင်လာမြင့်အမေစီကိုပြန်ခဲ့ပါကွယ်။အမနွယ်ရဲ့တရားနဲ့ဖြေပါ။တည်တဲ့လူလဲပြန်ရှင်မလာတော့ပါဘူး။အမရဲ့ကျမ်းမာရေးကိုဂရုစိုက်ပါ။မရတော့ဘူးယွန်းရီ။အမနွယ်တည်ခြင်းတည်ပလိစီ။သားလေးစီကိုလာပြီးငိုမှာပဲ။အမနွယ်မှာမြည်သူတရားပြပြတရားမရခဲ့ပြီ။သူမရဲ့အလုံးမှာညနေဆောင်လျင်ထိန်ပင်တို့သွားကငိုရမယ်လို့စိတ်ထဲမှာဆွဲထားမှုံရတယ်။နေ့စဉ်ငိုရင်ညနေမှအိမ်တို့ပြန်လေးရှိတယ်။ထို့သောငိုကျွေးနေသောညတညတွင်သားကြီးအမေစီကိုပြန်လာခဲ့ပါကွယ်အမေစောင့်နေမယ်။ထို့သောပြောနေစဉ်လေးပွေတစ်ခုတိုက်လာပြီးကတော့ထိုးတဲ့သပွဲထိန်ပင်ရှိတွင်ပတ်ချာဝိုင်းကလဲနေပြီးတဖြည်းဖြည်းအမနှွဲ့စီတို့ဝိုင်းလေကရောက်လာပါတော့တယ်ဒီရက်ဣတီသား၌လေွေသေးကလေးများဖြစ်ပေါ်ပြီးရွေရှားသွားသည်မှာမကြာခဏဖြစ်ပေါ်တက်၍အဆမ်းမဟုတ်တော့လေဤလေွေကိုစာရေးသူကြည်ရင်ကြည်ရင်ကြက်သိမ်းများထလာပါတယ်စာရေးသူမှာထူကပင်ငှက်ဖြာယောဂအခန်းရှိသည့်ဖြစ်လေချမ်းချမ်းတိုက်လင်ဤသို့ကြက်သိမ်းထတတ်တယ်လို့မှတ်ယူလိုက်ပါတယ်အမန့်ရဲ့လက်မောင်းကိုလှမ်းကြည့်လိုက်တဲ့အခါတွင်လေကျက်သိမ်းများဖြင်းဖြင်းထနေတာကိုတွေ့ရတဲ့အထွတ်ထူးခြားတယ်လို့ထင်မိပါတယ်။နောက်တနေ့မနက်စောစောအမအနှွဲကစာရေးသူအားနှုတ်ဟာပြုံးရှင်သောမျက်နှာထားနဲ့စကားပြောပါတယ်။စာရေးသူလည်းအမအနှွဲပြုံးရှင်သောမျက်နှာကိုမမြင်ရသည်မှာကြာပြီးဖြစ်၍အံ့ဩနေမိပါတယ်။ယွန်းအမအနှွဲအိမ်မက်မက်တယ်။ဒါကလေးမောင်လာမြင့်ပြန်လာမယ်တဲ့။အမအနှွဲကိုမငိုရဘူးပြုံပြုံလေးနေရမယ်လို့သားလေးကပြောတယ်ဟုတ်တာပေါ့အမနှွဲ့ရဲ့အမနှွဲ့ငိုတော့သားကလေးတမလွန်ဘွားကနေစိတ်ဆင်းရဲလို့နေမှာပေါ့ပြုံပြုံကလေးနေတာကောင်းပါလေစာရေးသူလည်းဟုတ်သည်ရှိမဟုတ်သည်ရှိမှန်းမသိတော့လေအမနှွဲ့ကိုငိုကြွေးခြင်းမှကင်းစေရန်ဤသို့ပြောမိပါတယ်ထိုနေ့မှစ၍အမနှွဲ့မငိုတော့ပေသို့တော်လည်းထိန်ပင်ကြီးစီတွားနေတော့မယ်ဤသို့ဖြင့်၃လလကျော်မျှရှိသောအမနှွဲ့ထံမှထူးဆန်းသောစကားတစ်ရပ်ကိုကြားလိုက်ရပါれအမနှွဲ့မှာကိုယ်ဝန်ရှိနေပြီတဲ့လက်သေးတော်ဖွားညွန့်ကအတိအကျထောက်ခံချက်ပေးသောတတ်သည်ဖြစ်ခဲ့ပါれဤဒီမှာအမှန်ပင်ဖြစ်ပြီးလာစေတဲ့အခါရ
ယောက်ျားလေးတူဖွားမြင်ပါတယ်ဟဲယောက်ျားလေးတော့မှန်းစမ်းဘိုက်နဲ့ရင်ဘတ်မှာအမာရွတ်တွေပါလားဟုတ်ပါရဲ့တော့ခလေးကထူးဆန်းလိုက်တာအမာရွတ်တွေအပြည့်နဲ့ပါလားဟဲဒါဆိုမောင်လာမြင့်ဝင်စားတာများလားမသိဘူးအေးဖြစ်နိုင်နေမောင်လာမြင့်တေတုံးကလည်းအဲ့ဒီနေရာမှာဒဏ်ရာတွေပွားနေတာပဲတို့တို့ဖြင့်တီရွာလုံး၌မောင်လာမြင့်ဝင်စားတဲ့လူဝင်စားကလေးဖြစ်ကြောင်းမောင်မတိရပဲရက်ကြော်ရွာကြော်ဖြစ်သွားပါတော့တယ်ထိုကလေးစကားပြောတတ်တဲ့အခါကျွဲကျွဲလုတ်တယ်ဟုဆိုကငိုတက်ပါတယ်ထိုတို့ဖြင့်စကားကောင်းစွာပြောတတ်တဲ့အရွယ်ဖြစ်သော၅နှစ်ကျော်ခန့်တွင်ထိုကလေးမှာစကားများပြောပါတော့တယ်တားနာမည်ဘာသူလဲမောင်လာမြင့်အမှန်က၎င်းရဲ့အမိကမောင်ဆိုးလိုင်ဟုပေးထားပါတယ်တော်ဘသူတည်းကဘလို့လောက်တာလဲကြွေးလုတ်တယ်။အိုပင်ကြီးမှာကြွေးတားကိုဂျုံနဲ့ထိုးတယ်။တားဘာဖြစ်သွားလဲ။တားတည်ပြီးဟိုထိန်မင်းမှာနေရတယ်။အမေနွဲ့လာငိုတယ်။တားထိန်မင်းကဆင်းပြီးအမေနွဲ့လောက်ကိုလိုက်လာတာ။တားကြွေးလုတ်တဲ့အနာပြပါဦး။ဒီဖိုက်မှာလေဒီနားမှာလည်းထိုးတယ်။ကြွေးခတ်တဲ့ဒဏ်ရာဖြစ်ခဲ့တဲ့နေရာများမှာအမာရုပ်ကိုပြလေရှိပါတယ်။တို့တို့ဖြင့်မောင်ဆိုးလှိုင်ကလေးမွေးပြီးတဲ့အခါမောင်လာမြေဝင်စားတဲ့ကလေးဖြစ်ပြီး၎င်းတို့ရဲ့သားကလေးပြန်လာပြီးဟုသူကဇနီးမောင်နှံနှစ်ယောက်စလုံးပြုံးပျော်နေကြပါလေ။ဇာရည်သူလည်းမောင်လာမြေတကြောပြန်လူဝင်စားမောင်ဆိုးလှိုင်အားပွေချီရင်းနဲ့သူတို့နဲ့အတူပြုံးပျော်ရွှင်မြူးခဲ့ရပါလေ။တို့တို့ဖြင့်ပျော်ရွှင်သောဘဝကလေးဖြစ်အဆုံးသတ်၍ဘဝရဲ့တခန်းရက်ဇက်ဖြစ်မယ်လို့ထင်မိခဲ့ပါလေ။ထိုကလေးမွေးပြီးရှင်နှစ်ခန့်အကြာတွင်ကံကြမ္မာအလှည့်ပြောင်းသည့်အမားနွဲတို့မိသားစုစီတို့ဝင်ရောက်လာခဲ့ပါတယ်ထိုရွာနှင့်နှစ်ရွာကျော်ခန့်ရှိသောရွာတစ်ရွာမှခလေးတစ်ယောက်ရဲ့ထူးဆန်းသောစကားကိုကြားရပါတယ်အမေကျွန်တော်တောကြီးတန်းရွာအဖေအမေစီပို့ပေးပါဟဲ့သားလေးဘာရီလျှောက်ပြောနေရလဲသားကအမေတို့သားလေးမဟုတ်ဘူးအဲ့ဒီရွာမှာအဖေနဲ့မေရှိတယ်ဒါနဲ့တားရဲ့အဖေနဲ့အမေနမဲကဘာတူလဲအမေမတ်နွဲ့အဖေထွန်းအောင်ဟာဒါဆိုတားကလေးရဲ့နမဲရောမောင်လာညက်အာဘုဒ္ဓောမောင်လာမြစ်ဆိုပါလားအမကြီးအဲ့ဒါမှဒုက္ခပဲဒေါခင်နွဲ့တို့တားကလေးကကြွဲခတ်သေးပြီးပြန်ဝင်စားလို့တောင်းတော်တော်ကြီးနေပြီအခုမှမောင်လာမြစ်ကထပ်ပေါ်လာပြန်ပြီဘယ်နဲ့လုံးကြမလို့မောင်လာမြစ်နှစ်ယောက်ဖြစ်နေတာပေါ့ထိုကလေးရဲ့ဝမ်းပိုက်မှာလဲဒဏ်ရာဒဏ်ချက်များမှဖြစ်တဲ့အမာရွတ်များနဲ့ရင်ဘတ်တွင်လဲအမာရွတ်များမှမောင်ဆိုးလိုင်ရဲ့အမှတ်အသားအတိုင်းပင်ဖြစ်ပါတော့တယ်ထို့သောဖြင့်မောင်လာမြင့်ဝင်စားတယ်ဆိုတော့ကလေးတယောက်ထပ်မံပေါ်လာတော့ကြောင့်သတင်းစကားမှာရွာနီးချုပ်ဆက်သူအတိုင်းပြန့်လွင့်သွားပါတော့တယ်ဤတွင်သေဆုံးခဲ့သည်မှာမောင်လာမြင့်တယောက်တည်းဖြစ်ပြီးယခုအခါမောင်လာမြင့်ဝင်စားတယ်ဆိုတဲ့ကလေးမှာနှစ်ဦးဖြစ်နေတဲ့အတွက်ကြားရသူအပေါင်းမှာအံ့ဩနေကြရပါတယ်။နောက်ထပ်ပေါ်လာတဲ့မောင်လာမြင့်လူဝင်စားကလည်းသူသည်မောင်လာမြင့်ပါဟုမြည်သည့်အချိန်မီမီပြောပြတတ်ပါတယ်။အမနွဲ့တို့ဇနီးမောင်နှံကလည်းဤသတင်းကိုကြားရတော့လဲမယုံကြည်ပြီ။ဘဲကြောက်ဆိုသောမောင်လာမြင့်ဝင်စားတဲ့အကြောင်းမြည်သူမြည်ပုံတည်သွားတဲ့အကြောင်းကိုမောင်ဆိုးလိုင်ကကောင်းစွာပြောတတ်နေသောကြောင့်ပင်တို့ကြောင့်နောက်ပေါ်တဲ့မောင်မိုးခိုင်အားမောင်လာမြင့်ဦးအထင်ရှိရန်တင်ကြားထားခြင်းဖြစ်ပေမယ့်လို့ထင်မြင်ယူဆကြပါတယ်ထို့သို့ထင်မြင်ယူဆမယ်ဆိုလဲထင်เสียရပင်အမနွဲ့တို့မိသားစုမှာအတော်အတန်ချမ်းသာကြွယ်ဝသူလူဒန်းစားဖြစ်နေသောကြောင့်၎င်းတို့ရဲ့ပစ္စည်းဥစ္စာကိုမတ်၍ဤသို့ပြောခိုင်းသည်ဟုထင်ကြပါတယ်ထို့နောက်ပေါက်ကလေးကလည်းအဖေအမေထံသွားလိုသည်ဟုပူဇာလုံးမကပူဇာသောကြောင့်၎င်းမောင်မိုးခိုင်ရဲ့မိဘနှစ်ပါးမှာထိုကလေးကိုလဲပေါ်တင်ကအမားနွယ်တို့ရွာစီတို့မောင်းလာခဲ့ပါတယ်အမားနွယ်တို့ရဲ့အိမ်ရှိသူရောက်လျင်လဲကိုရက်ခိုင်းကအမားနွယ်ရဲ့အိမ်မော်တို့ပြေးတက်သွားပြီးအမားနွယ်အားအမေတားပြန်လာပြီထိုတို့ပြောကအမားနွယ်အားဖတ်၍ငိုပါတော့တယ်အမားနွယ်မှာမယုံကြည်တော့လဲမိခင်စိတ်ရှိသူဖြစ်၍ကလေးငယ်အားချော့ရင်း၎င်းရဲ့အမိကိုမေးလိုက်ပါတယ်။သားနာမည်ဘာသူလဲ။မောင်လာညင့်လေကျွဲလို့လို့တည်သွားတာလေ။ဟိုအပင်ကြီးအောင်မှာသားတည်သွားတယ်။အမေရမ်းငိုတယ်လေ။ငိုပြီးအမေလဲသွားတယ်လေ။
အမေလဲတော့တာဒါဘလို့သိတယ်လဲဒါအဲ့ဒီအပင်ကြီးပေါ်ကနေအမေကိုတွေ့တာဗောထို့သောဖြင့်တွတ်တီးတွတ်တာပြောရာ၎င်းရဲ့အမအမအင်းလိုက်ကနေခဲ့ရပါတယ်ထို့နောက်အမနှွဲရဲ့ရင်ဝင်ထဲမှပြေးထွက်သွားကတိုင်တွင်ချိတ်ဆွဲထားတဲ့လောက်လေးခွားကိုပြေးယူကဒါကကျွဲကြီးကိုအဲ့ဒီလိုပြစ်လိုက်တာဗောကျွဲကြီးကသားကိုဂျူးနဲ့ထိုးတော့သားတည်သွားတာဗောဤတွင်အမနှွဲငိုင်ကြသွားပါတယ်မောင်လာမြင့်ကလေးဆုံးပြီးကလေးကထိုလောက်လေးခွားအားတိုင်မှာချိတ်ထားခဲ့ရာမောင်ဆိုးလိုင်တသက်မကရှိကြပြီထိုလောက်လေးခွားကိုမောင်ဆိုးလိုင်တခါမှမကင်ခဲ့ပြီအမနှွဲဒီမောင်မိုးခိုင်အပေါ်တွင်ယုံကြည်ရမလို့ဖြစ်လာခဲ့ပါတယ်ဒီအချိန်မှစပြီးပြဿနာစတယ်လို့ဆိုရပေမယ်မောင်မိုးခိုင်ကိုလည်းသူ့ရဲ့သားမောင်လားမြေဟုထင်တယ်မောင်ဆိုးလိုင်ကိုလည်းမောင်လားမြေမမောင်လားမြေဟုထင်တယ်မောင်လားမြေအစ်စ်ခမညာမြည်သူနီမောင်လားမြေတယောက်တည်းနဲ့ဘဝနှစ်ခုတော့မဖြစ်နိုင်ပြီသို့တော်လည်းဒံယာတန်ချက်ရဲ့အမာရုကအစအကုန်တူတဲ့အပြင်ကျွဲခတ်ပုံခတ်နီးမြည်တို့တည်ဆုံးကြောင်းကိုနှစ်ယောက်စလုံးအကြမကြပြောပြနိုင်တယ်ဒုပြဒနာကိုမဖြေရှင်းနိုင်တဲ့အဆုံးရွာဦးဖုံးတော်ကြီးကြောင်းထံသို့သွားလျှောက်ခဲ့ကြပါတယ်ဟဲ့ဒီအဖြစ်ကလည်းအတော့ထူးဆန်းပါလားဘုံကြီးလည်းတခါမှမကြားဘူးဝိညာဉ်အမွာဘူးလို့ပြောရအောင်လဲတခါမှဘသူမှဒီလိုပြောတာမကြားဘူးဝိညာဉ်ကနှစ်ခုထက်ကွဲပြီးတော့နှစ်ယောက်ဖြစ်သွားသလားမသိဘူးရွာသူရွာသားများမှာ၎င်းတို့ထင်ရမြင်ရပြောသဖြင့်တကြီးကငေါက်လိုက်ရပါတယ်ဒိတ်ဆန်းမဟုတ်တာတွေလာမပြောနဲ့ဝိညာဉ်နှစ်ချမ်းကွဲတယ်လို့ဘယ်တော့ကြားဘူးလို့လဲအေးလေတိတ်တိတ်နေကြဤတို့ဖြင့်လူဝင်စားပြဿနာအဖြစ်ကိုမြည်သူမှရှာမရနိုင်အောင်ဖြစ်ခဲ့ရပါတယ်ဒိုးစင်စာရေးသူမှာတကြီးအားအကြံတစ်ခုပေးမိပါတယ်ဟုတ်လေကျမအကြံတစ်ခုရှိတယ်ဒီလိုလူအများနဲ့ဆိုရင်ဒီကလေးတွေရဲ့ပြဿနာပြေလည်မှာမဟုတ်ဘူးဒီကလေးနှစ်ယောက်တည်းကိုပဲလွတ်လွတ်လပ်လပ်စော့ပါစီသူတို့အချင်းချင်းဘာပြောမလဲဆိုတာကျမတို့စောက်ကြည့်ကြတာပေါ့ထိုကလေးနှစ်ယောက်အားလွတ်လပ်စွာစော့ကစားစီခဲ့ပါတယ်ဤသို့ဖြင့်တရက်မှနှစ်ရက်ကူးပြောင်းကတပတ်ကျော်အချိန်တို့ရောက်ခဲ့ပါတယ်ကျမတို့ရဲ့ကလေးနှစ်ဦးကိုစောက်ကြည့်သည်မှာစိတ်မရှိနိုင်တော့ပြီ။နေဝင်လွတ်လွတ်ညနေချမ်းတွင်ကလေးနှစ်ယောက်ကစားနေခိုက်ကျွဲအုပ်တအုပ်အိတ်တန်းသို့ပြန်ခဲကြပါတယ်။ကျွဲတကြီးမှအနီးမှဖြတ်သွားသောလူတစ်ယောက်အားခတ်ရန်ပြင်ချိန်တွင်မောင်မိုးခိုင်မှမလုံနဲ့မလုံနဲ့တည်သွားမယ်။ထို့သို့တုံလုံးစွာအော်လိုက်ပါတယ်။ကစားမယ်လေကစားမယ်။မောင်ဆိုးလိုက်မှမြည်သူမှတုံလုံးမှုမရှိဘဲဆက်၍ကစားနေပါတယ်။ဟေ့ငါ့ကိုကျွဲကြီးလှုပ်လို့တည်သွားတာအဲ့ဒီတုန်းကမင်းကတက်ပင်ပေါ်မှာလीမောင်မိုးခိုင်ကဤသို့ပြောသဖြင့်စာရေးသူတို့အားလုံးမှာအံ့အားတင့်သွားကြပါတယ်အေးငါကတက်ပင်ပေါ်ကမင်းကိုကြည့်နေတာမင်းကိုကျွဲကြီးလှုပ်တာငါအကုန်မြင်ရတယ်မင်းတည်သွားပြီးမင်းလည်းတက်ပင်ပေါ်ရောက်လာတယ်လीအေးနောက်တော့မင်းမရှိတော့ဘူးဘယ်သွားနေရလဲငါအမေနှွက်စီသွားတာအမေနွေကငါအမေလေမောင်မိုးခိုင်ကဤသို့ပြောသဖြင့်အမနွေမှာမျက်ရည်များကိုမနှဲထိန်းထားရပါတယ်ဤစကားကိုကြားရတဲ့အခါမောင်မိုးခိုင်သည်မောင်လားမြေလူဝင်စားအစ်စ်ဖြစ်ကြောင်းသိလိုက်ရပါတယ်သို့တော်လည်းမောင်ဆိုးလိုင်သည်ညီတို့ဤဖြစ်ရက်ကိုအကုန်ပြောနိုင်သနည်းဟူတဲ့မေးခွန်းဖြစ်ပေါ်လာခဲ့ပါတယ်အေးအကြောင်းကိုရှင်းပြသူမှာရွာဦးကျောင်းတိုင်ဆရာတော်ကြီးပင်ဖြစ်ပါတယ်เอ้ยดีแล้วสรเองจุบตะโบบอกบีหมองซูไลหาวิญญาณบัวเนี่ยหมองล้าเม็ดตีซ้องน่ะกูอกုံลงตุ่ยเลยเมเอหมองล้าเม็ดกะเลซ้องพี่รอไอ้ติเป็นมาวิญญาณบัวเนี่ยยောက်ตัวเมดกามะลีก็งูบีตุตากูเปลี่ยนลาบาสรอหมองล้าเม็ดอตุกะดกามะลีสีกูဝင်ซาบีอเสหันซองบีပြောดาเบวิญญาณบัวเรก็ตุกูตุอเสหลุหันซองแก่รอဒီဘဝမှာလည်းသူဟာမောင်လားမြေအစ်စ်လို့ထင်ပြီးပြောတာအဲနောက်3နှစ်လောက်ကြာတော့မောင်လားမြေအစ်စ်ရဲ့ဝိညာဉ်ကလူဝင်စားပြန်ဖြစ်ပြန်ရောဒါပေမဲ့အတုကအစ်စ်ရောင်ဆောင်နေတော့ကျုပ်တို့အုံနောက်ချောရတာပေါ့အဲ့ဒီအချိန်မှာမြို့ကတက္ကမလေးအကြံပေးချက်အတိုင်းလှုပ်လိုက်တော့
သူတို့နှစ်ယောက်တွေ့ပြီးဘဝအမှန်ကိုဖုံးကွယ်လို့မရပဲဘူးပေါ်တယ်လို့ပေါ်လာတာပေါ့ဆရာတော်ကြီးဤသို့မိတော်မူပြီးမှန်မှန်ကိုစစ်ဆေးလိုသဖြင့်မောင်ဆိုးလိုင်အားမေးမြန်းသောအခါမှသူ့ရဲ့ဇာတိကိုဝန်ခံခဲ့ပါတယ်တပည့်တော်ဒီရွာနဲ့အတော်ဝေးတဲ့ရွာကမောင်တင်ရွှေပါပိုးထီလို့တည်ပြီးဝိညာဉ်ဘဝနဲ့လျှောက်သွားရင်ဒီအပင်ကြီးမှာနေခဲ့ပါတယ်မောင်လာမျိုးကိုကျွဲခတ်တုန်းကတပည့်တော်ကတစ်ပင်ပေါ်ကကြည့်နေခဲ့ပါတယ်အားလုံးကိုတွေ့ရပါတယ်ဒီလိုနဲ့ကြွက်ခတ်ပြီးတော့မောင်လာမြင့်တည်သွားတဲ့အခါမှာအဲ့ဒီအပင်မှာပဲဝိညာဉ်တစ်ခုအဖြစ်လာနေခဲ့တယ်။အဲ့ဒီအချိန်မှာအမိနွဲကငိုပြီးပြန်လာခဲ့ဖို့ပြောပါတယ်။တပည့်တော်ကကြွချိန်တန်လို့အမိနွဲစီလိုက်သွားပြီးမောင်လာမြင့်အယောင်ဆောင်ခဲ့ပါတယ်။ဒါမဲ့တပည့်တော်ဟာဝိညာဉ်ဘဝကအန်ဆောင်ခဲ့ပေမဲ့တပည့်တော်ရဲ့စိတ်ထဲမှာမောင်လာမြင့်လိုပဲထင်နေပါတယ်။မောင်မိုးခိုင်နဲ့တွေ့တဲ့အခါကျမှအရင်ဝိညာဉ်ဘဝရဲ့အကြောင်းတွေကိုပြန်သတိရလာပြီးမောင်လာမြင့်မဟုတ်မှန်းသိခဲ့ရပါတယ်အေးဘဝဘဝတွေရဲ့ထူးဆန်းတဲ့အကြောင်းအရာတွေပဲထို့သို့ဖြင့်ပြဿနာတစ်ခုရဲ့အဖြေကိုရှင်းလင်းစွာသိခဲ့ရတဲ့အတွက်ဇာယေသူကိုကျေးဇူးအထူးတင်ခဲ့ကြပါတယ်ဇာယေသူမှာလည်းဤသို့ချုပ်ထွေးလာတဲ့လူဝင်စားပြဿနာတစ်ခုကိုအမှတ်မတင်ဖြေရှင်းပေးနိုင်ခဲ့သဖြင့်လွန်စွာဝမ်းမြောက်ဝမ်းသာရှိခဲ့ရပါတယ်ကြာတော့လဲကြာခဲ့ပါပြီနှစ်ပေါင်း20ကြာတဲ့အချိန်မှာမောင်မိုးခိုင်ကလေးဘွဲရ၍ဤရွာကြီး၌ပင်မူလာတန်းဆရာဖြစ်နေပါれဤအကြောင်းကိုပြောတိုင်းချက်ပြုံးကလေးပြုံးနေတတ်ပါれမောင်ဆိုးလှိုင်မှာလဲตาအရင်ဖြစ်နေသဖြင့်ညီငယ်မောင်မိုးခိုင်ကိုလွန်စွာချစ်ခဲ့တယ်ဘဝတစ်ခုတွင်တစ်ကိုင်းတစ်ကိုင်းပေါ်၌အတူနေထိုင်ခဲ့ဘူးသောဝိညာဉ်ဘဝရဲ့အကြောင်းများကိုနှစ်ဦးစလုံးပြန်ပြောနိုင်ဒီမှာလွန်စွာထူးဆန်းလှပါတယ်။ဤအဖြစ်ပြက်မှာကြားရသူပေါင်းကြုံ၍သာယုံလိုက်ရတော့လေမယုံနိုင်ဖွယ်ကောင်းတဲ့ဖြစ်ရဆမ်းများဖြစ်ပါတယ်။တဘာဝလွန်ဖြစ်ရတစ်ခုရဲ့ဗဟေလိကိုအဖြေညှိခဲ့ကြတဲ့လူဘဝရဲ့စမ်းကြဲသောဖြစ်ရတစ်ခုအတွက်လူတစ်ယောက်ဤဘဝနှစ်ခုပြဿနာအဖြစ်ရည်သားလိုက်ရပါတယ်။